ဗုဒ္ဓမြတ်စွာဘုရားထားရှိခဲ့တယ်။ပရိယတ္တိပရိပတ္တိပရိဝေဒသာသနာလို့ဆိုရတယ်။သာသနာတော်300တာလျင်ဗုဒ္ဓဘာသာဝင်ယဟန်ရှင်လူအများတို့တွေတန်တရားဝဲဩဃကြီးကလွတ်မြောက်ရာအာကုအာရအတော်များဆုံးရတနာဖြစ်ပါလေ။မြတ်စွာဘုရားရဲ့သားတော်ယဟန်တော်များဟာတရားယရနာလို့ဆိုရတယ်။ဒီသာသနာတော်ကိုစီရင်တိုးတက်အောင်သာသနာတော်ကြီးအတွက်ရှိအောင်ကျင့်ကြံကိုအားထုတ်တော်မူခဲ့ကြပါလေ။မြတ်စွာဘုရားထားရှိခဲ့တဲ့ပရိပတ်တိသာသနာတော်ကိုစောင့်ရှောက်ဖို့ပရိပတ်တိကျင့်များကိုအားထုတ်ကြရင်မဲ့လီရန်ဖူလီရန်ရရှိသွားကြတဲ့ယဟန်ပုဂ္ဂိုလ်များဟာယဟန်နာကြီးများဖြစ်ကြပါလေ။ရသော်ဘုရားထားရှိခဲ့တဲ့ပရိယတ္တိသာသနာတော်ကိုစောင့်ရှောက်တော်မူကြရမှာဘိဓကသုံးပုံတရားတော်စာပေးပရိယတ္တိများကိုလေ့လာစီဘူးသင်ယူကျက်မှအာဂုံဆောင်ရရင်ဆရာတစုဖြစ်လာကြကုန်တဲ့သာသနာအာဇာနီပရိယတ္တိအကျော်ယဟန်ပုဂ္ဂိုလ်များဟာသီလသမားညာဂုံတို့နဲ့ပြည့်စုံပြီးကြီးညိုပွဲရာသာသနာမှာထူးခြားတော်မူကြတဲ့ပုဂ္ဂိုလ်ဖြစ်ကြတယ်လူသရဝါတွေကိုတန်တရားဝိစင်းရဲကလွတ်မြောက်ဖို့နီလန်းညွန်ပြပြောဆိုကြဒူရီဟာယဟန်တော်များဖြစ်ပါတယ်။ယဟန်တော်များဟာသာသနာတော်ကိုစောင့်ရှောက်ထိန်းသိမ်းရမှာဘုရားကြောင်းကံစည်ဒီပထုအစရှိတယ်။သာသနိကဥညာကိုဆောက်လုပ်ခြင်းပြုမြင်ထိန်းသိမ်းခြင်းစရည်။ဗုဒ္ဓသာသနာစီရင်ထွန်းကားရေးလုပ်ငန်းတရားဟာလည်းအထူးလိုအပ်လာတဲ့တာဝန်တရားဖြစ်ပါတယ်။အထက်ညာမုံရွာဒေသမှာလေဒီဆရာတော်ဖျားကြီးညာနာတစာမုံညင်းဆရာတော်ဖျားကြီးဥတုမနတောင်နန်းသာသနာပြုဆရာတော်ဖျားကြီးဥဟုတ်တမသာရမြောင်မင်းအိုင်ဆရာတော်ဖျားကြီးဗတ္တန္တနန္ဒောဘာသနဲ့မဟာဗောဓိတထောင်ဆရာတော်ဖျားကြီးနာရဒတို့ဟာသာသနာပြုရာမှာထူးခြားကြားလာတဲ့ဆရာတော်ကြီးများဖြစ်ကြပါတယ်မုံရွာနယ်မှာအမှုပညာမြောက်ဘိသုကလက်ရိုက်ဆောက်ထားခဲ့တဲ့သာသနိကအဆောက်အဦတွေဟာသာသနာတော်ပွင့်လင်းစီပင်ကြောင်းပြသထားတဲ့အထောက်ဖြစ်ပါတယ်ဒီဘက်ခင်မတော့သာသနာပြုလုပ်ငန်းများနဲ့ကြီးမားထင်ရှားလာတဲ့ဂန္ဓဝင်မြောက်သာသနိကအဆောက်အဦတွေဟာမုံရွာမြို့နယ်ဂရက်ကန်ကြီးရွာမှာရှိတယ်မဟာဗောဓိတထောင်ကျောင်းတော်ရှိပါတယ်။နေကြီးဖြားခြင်းဝင်းကျင်သာစွာတင့်နေတာ။ငှက်ကတွင်ကျူးရွှင်ပြမြူမိန်မူပါမြတ်တဲ့။စိမ့်စူတာမောဆုပြံတော်ဒီဗောဓိတထောင်အထောင်အတောင်ဖျားပေါင်းကိုညှို့ပြောင်းပါမြူဝန်းစီတယ်။ငါမိငါပါငါဘူးငါဘီညဝူပြီ။အမင်းငါသာစင်းဆက်သွား၍ပွားမြစ်တာကိန်းနည်းဤလိမ့်ရဲ့အေးငြိမ်ဒုက္ခရစေသည်ဗောဓိတထောင်သာသနာနယ်မြေဟာမုံရွာမြို့ကနေ7မိုင်ဝေးပါလေ။တန်းကသာပါလေ1321ခုနှစ်ခရစ်နှစ်1959ခုနှစ်မှာဦးကြီးတော်ဂရက်ကန်ရွာတော်ကြီးဦးညရပြန်လည်တော်မူတဲ့ကိစ္စနဲ့ပတ်သက်ပြီးတက္ကသိုလ်ကများရဲ့ပေးလျှောက်ချက်အရဆောင်ဆရာတော်ဟာကြွရောက်ပြီးတရင်တုံငယ်ပါတယ်။အဲ့ဒီအချိန်ကဆရာတော်ဟာထလက်ကျောင်းနဲ့တရင်တုံငယ်ရတာပါ။ဆရာတော်ဟာနေ့စဉ်ဗုဒ္ဓနုဒတိဘာဝနာဘုရောဂုံတော်ကိုအမြဲမပြတ်ပွားများနေပြီးမိတ္တာလေတနေ့မှာ၃ချိန်ပွားများပါတယ်အနေအထိုင်အိန္ဒိယတမရသီလလုံးကျုံမှုနဲ့ပါဠိမောက်လုံးကျုံခြင်းလောဘဇွန်းဒေါသဇွန်းမောဟဇွန်းတာဇွန်းမစ္စရိယဇွန်းမထွက်ခြင်းအရာရာကိုသီးခံခြင်းဗတိစတဲ့ပေကံဝေယာများကိုမျက်နှာကြီးငယ်မရွေးပေကံချိမြင့်ခြင်းကြီးသူကိုယိုသည်ရွယ်သူကိုလေးစားငယ်သူကိုတနာတတ်ခြင်းဆိုတဲ့ဂုဏ်ပုဒ်များနဲ့ပြည့်စုံပါတယ်
ဆရာတော်ဗဒ္ဒနနာရရဟာဂရက်ကမှာစတင်ပြီးကျောင်းထိုင်တာနဲ့ဗောဓိပင်များစိုက်လို့တဲ့ဆန္ဒဟာပြင်းပြနေတာမို့322ခုနှစ်ကဆုံးလာဇန်17ရက်နေ့မနေ့8:55မိနစ်အချိန်မှာကျေးဇူးတော်ရှင်တန်ခါရာဇာနာဦးဆရာတော်ဘုရားဦးနန္ဒီယနဲ့ဗောဓိတထောင်ဆရာတော်တို့ဟာဗောဓိပင်ငယ်ကိုကိုင်တော်မူကြကဗုဒ္ဓသာလောကဓမ္မဟိအစကြီးမင်္ဂလာတုတ်ပါဠိတော်ဂါထာကိုရွတ်ဆိုညီမာချစိုက်ပျိုးပူဇော်ခဲ့ကြပါလေ။ဗောဓိပင်စိုက်ပျိုးပူဇော်လာခဲ့တဲ့အစဉ်လာဟာဘုရားရှင်လက်ထက်တော်အာနန္ဒာဗောဓိပင်စိုက်ပျိုးစဉ်ကစပြီးသာသနာရေးစည်းကြောင်းတလျှောက်စိုက်ပျိုးပူဇော်လာခဲ့ကြတာဟာခေတ်အဆက်ဆက်ပါပဲ။ဆရာတော်ရဲ့ဇာတိရကြ400မှာဗောဓိတထောင်ဆရာတော်ငယ်စဉ်ကတရင်ယူကြောင်းဆိုတာရှိပါလေ။ကျောင်းနိုင်ဆရာတော်ဟာဥတ္တမနဖြစ်ပြီးတော့တီဟိုကိုဖျားဘူးတွားရကပြန်လာမှာမျက်စိမဒေတာရဲ့ပင်မမျိုးဆက်ဖြစ်တဲ့ဗောဓိပင်ရဲ့မျိုးနွယ်ဗောဓိပင်ငယ်ကိုပင့်လာခဲ့ပါလေ။မြေရူးဝင်မင်းဥမိုးနဲ့ရွာသူရွာသားများစိုက်ပျိုးခဲ့တဲ့ဗောဓိပင်ဟာနှစ်ပေါင်းတာကျော်အခုတိုင်အောင်တည်ရှိနေစေဖြစ်ပါလေ။အခုမဟာဗောဓိတထောင်ဆရာတော်စိုက်ပျိုးခဲ့တဲ့ဗောဓိပင်တွေဟာမြတ်ဗုဒ္ဓပွင့်ရမျက်စိမဒေတာကမဟာဗောဓိပင်ရဲ့မျိုးဖြစ်ပါလေ။Do you know who we are?